မင်္ဂလာပါမင်းယူ ID ဟက်ဘာနဲ့ကြိုဆိုပါတယ်ဒီနေ့ဒီဗီဒီယိုလေးမှာဒီ IKEA Home Smart Product တွေဖြစ်တဲ့ဒီ IKEA Hub ရဲ့နောက်ပြီးတော့ဒါ remote နောက်ဒါလည်း IKEA Home Smart ပဲဒီမှာမီးသည်ဒါလည်း IKEA Home Smart ဆိုတော့ဒီဟာတွေကဘလို့အိမ်မှာသုံးလဲဆိုတော့ဒီ Hub ရှိမယ်ဆိုလို့ရှိရင်ဒီပုံမှန်မီးသည်ကိုအိမ်ရဲ့ plug မီး plug မှာဆိုတော့ဒီလိုမီး plug မှာမီးသည်ကိုတက်လိုက်ပြီးတော့ remote နဲ့တော့လကောင်းဖုန်းနဲ့တော့လကောင်းမီးအဖွင့်ပိတ်တွေလုပ်လို့ရတယ်ဆိုတော့ဒီမီးသည်နေပဲလားဆိုတော့မဟုတ်ဘူးသူကဒီ smart light ကားတွေပေါ့နော်ဒီ light ကားတွေကိုလည်းပဲဖုန်းနဲ့ light ကားအတင်ချလေးလုပ်လို့ရတယ်နောက်ပြီးတော့အိမ်တကားတွေနောက်ပန်ကားတွေနောက်ပြီးတော့ဟို speaker ပေါ့နော် speaker တွေနောက် air purifier တွေစတဲ့ home smart product တွေကိုIKEA လို့ခေါ်တဲ့ဒီ hub အဲ့ဒီ hub နဲ့ router နဲ့ join ပြီးတော့မှဖုန်းကနေတစ်ဆင့် control လုပ်လို့ရတယ်ဆိုတော့အဲ့ဒီ set လေးကိုအခုမီးသည်နဲ့ join ပြပေးမယ် okay အဲ့တော့ဘာတွေလိုမလဲဆိုတော့အရင်ဆုံး router ရှိဖို့လိုမယ် Cisco Linux ရိုး router ပဲခုခေတ်က internet ရှိတဲ့အတွက်ကို router ရှိပြီးဖြစ်တဲ့အတွက်ဆိုအဲ့ router ကိုဘာမှဖွင့်လာမယ်အရင်ဆုံးဒီ hub နဲ့ဖုန်းနဲ့ကိုရင် connect လုပ်မယ်ဒါသူထဲမှာပါတဲ့ဒါလေး IKEA ရိုးပါမယ် network cable ပါမယ်သူကို type C ပုံမှာထိုးမယ်ပြီးရင် network ကြိုထိုးမယ်ဆိုတော့ network ခေါင်းတစ်ဖက်ကို router မှာတက်မယ်ဆိုတော့ဆက်စပ်အောင် join ရင်နော်ဒီ router က internet ရှိဖို့လိုတယ် internet လိုတယ်ဆိုရင်မတော်တဆ internet ပြတ်သွားတယ်လို့ဘာလို့တဲ့အချိန်မျိုးမှာလည်းပဲဖုန်းနဲ့ဒီမီးဖွင့်ပိတ်တာတွေspeaker ဖွင့်တာတွေ light ကားတွေအစတဲ့ connection တွေကပြတ်မသွားဘူးသူက intranet ထဲမှာလည်းအလုပ်လုပ်တယ်တော့ internet အမြဲရှိနေဖို့မလိုဘူးပေါ့လေဒီမှာတက်မယ်ပြီးရင်သူကိုဆိုရင်ဒီမှာမီးလေးလင်းလာနော်ဒီမီး wire လေးပြည့်အောင်စောင့်ဖုန်းထဲမှာဘာ software ဆွဲထားဖို့လိုမလဲဆိုတော့ဖုန်းထဲမှာဆိုရင်ဒီ IKEA ရဲ့ Home Smart ဆိုတဲ့ application တွေ download ဆွဲထားအောင်ပြီးတော့အဲ့ဒါလေးကိုဖွင့်လိုက်မယ်ဖွင့်လိုက်ရင်တော့ဒီပုံစံလေးပုံ my smart home ပေါ့နော်ဒီမှာ IKEA hub ဆိုပြီးတော့ပေါ်နေမယ်ဆိုတော့အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်သူကဒါ let's get started ပဲနော်ဒီပုံပြထားတဲ့ပုံလေးတော့သူ instruction ပေါ့ဒီ hub ကို cable နဲ့ plug လုပ်မယ်ပြီးလို့ရှိရင် router နဲ့ချိန်မယ်ပေါ့ပြီးရင် get started ထပ်နှိပ်မယ်အပြင်ဒီမှာ network cable ကိုဒီဘက် router မှာတက်ဖို့လိုမယ်ဆိုတော့သူပြရတယ်ပြီးရင်နှိပ်ဆက်နှိပ်မယ်ပြီးရင်မီးချိုးလိုက်မယ်ပေါ့နော်မေ့နေတာဒီမှာ wifi ကတကူတည်းဖြစ်ကြမယ်အခုချိန်လိုက်တဲ့ wifi က Linux 21266 wifi ဆိုတော့ကိုအိမ်မှာလည်း wifi တခုတည်းပဲရှိဖို့လိုတာပေါ့နော်အဲ wifi တကူတည်းဖြစ်မှလည်းသူနဲ့ communicate ဖြစ်မှာဆိုတဲ့အတွက်ဒီမှာ wifi ပြောင်းဖို့လိုတာပြီးတဲ့အခါကျသူက time to confirm your hub ဆိုတာဒီ hub ရဲ့အောက်မှာ button လေးရှိတယ်အဲ့ဒါလေးကို action button လေးကိုတစ်ချက်နှိပ်ခိုင်းတယ်ဒီမှာ action button လေးရှိတယ်ဆိုတော့ action button လေးကိုတစ်ချက်နှိပ်လိုက်အောင်ပဲအဲဆိုရင် your smart home is ready okay ချိန်သွားပြီဆိုလို့ရှိရင်သူကဒီ hub ကတော့ဖုန်းနဲ့ချိန်သွားပြီဒီ hub ကိုsmart product တွေသူ့ကိုလာပြီးတော့ထည့်ရမယ်ထည့်မယ်ဆိုတော့အခုထည့်နေတဲ့ smart product ကလောလောဆယ်နှစ်ခုရှိတယ်မီးနဲ့ remote နဲ့ပေါ့နော်အဲ့တော့အရင်ဆုံးဒီမီးကိုထည့်ကြည့်မယ်အိမ်ရဲ့ဒီမီး socket မှာဒါတော့တက်လိုက်အောင်မယ်ဘာလို့သူက communicate လုပ်တဲ့နေရာလေးမှာခလုတ်ကိုအဖွင့်ပေးလို့တာလေးတွေပါတယ် okay ဆိုတော့ဒီမှာတက်လိုက်လို့ဒါပုံမှန်မီးထွန်းထားတာပေါ့အဲ့မီးထွန်းတာအခုကတော့ဖုန်းနဲ့မ join သေးဘူးအဲ့တော့ဖုန်းနဲ့ join လို့ရအောင်ဒီ hub တဲ့ကိုဒီမီးကိုထည့်မယ် add the product to your home ဆိုပြီးတော့ရှိမယ်အဲ့တော့အဲ့ဒီမှာဒီ smart product တွေအများကြီးရှိတယ်အခုဒီမှာထည့်မှာဒီမီးဖြစ်တဲ့ light ကိုရွေးလိုက်မယ်ပြီးရင်ဒီမှာလည်း light ကမျိုးစုံရှိသေးတယ်light panel လား light strip လားဒါ general lighting လားဒါဆို general lighting ပေါ့နော် general lighting ကိုရွေးလိုက်မယ်ရွေးပြီးရင်သူက turn your light off လောလောဆယ်မီးကိုပိတ်ထားပါပေါ့အဲ့တော့သူ့ကို communicate လုပ်ဖို့သူကဘယ်လိုလုပ်ရလဲဆိုတော့ဒီမှာ next မြားလေးကိုနှိပ်လိုက်မယ်ဒီမှာ play the video and follow along ဆိုတာဒီ video လေးကိုဖွင့်ပြီးတော့ဒီ video ရဲ့ instruction အတိုင်းလေးမီးကိုဖွင့်ပေးလို့ပြရမယ် okay အဲ့တော့စမယ်ဖွင့်ပေး
မိန်ဝါလိုက်လင်းလာလိုက်ဖြစ်ပြီအဲ့လိုဖြစ်ပြီဆိုရင်ဒါသူနဲ့ connect ဖြစ်သွားပြီပေါ့နော်အဲဒီမှာသူအချက်ပြတာမှင်းလိုက်လင်းလိုက်ဖြစ်ပြီဆိုဒီမှာ one product form ဆိုပြီးပြတယ်အဲ့မှာ I form and product ကိုရွေးလိုက်မယ်ရွေးပြီးဒီမိဆိုနာမည်ပေးလို့ရတယ်ဘာနာမည်လဲပေါ့နော်ဒါ lighting 1လို့ပဲလို့ထားမယ်ပြီးဒီမှာကိုကြိုက်တဲ့ icon လေးပြီးတော့ next ကိုဆက်နေလိုက်ပြီးရင်ဒီမှာ living room ဆိုပြီးတော့လက်ရှိပြီးသားဒီနာမည်ပေးပြီးသား room တစ်ခုတည်းထည့်ပါမဟုတ်လို့ရှိရင်ဒီမှာ new room ထည့်ပြီးတော့ new room ရေးလို့ရှိရင် new room က living room လား dining room လားစသဖြင့်ထည့်ပြီးတော့မှ done လို့နှိပ်လိုက်အောင်ဆိုရင်မိဒီကိုဒီတဲကိုဒီ hub ထဲကိုထည့်ပြီးပေါ့နော်အခါကျတော့ဒီ living room ကိုနှိပ်လိုက်တဲ့အခါကျဒီမှာမိဒီတစ်ခုရှိမိဒီနှလုံး3လုံး4လုံး5လုံး6လုံးဆိုတော့ဒီမှာပေါ်နေမယ်ဒီမိဒီကိုဖွင့်ချင်းပိတ်ချင်းဟာဖုန်းကနေလုပ်လို့ရသွားပြီပေါ့နော်ဒီကိုဝင်လိုက်မယ်ဆိုရင်ဒါမိဖွင့်လိုက်ပြီသူက dim လေးပါနေလဲကစားလို့ရပါတယ်ဒါဆိုရင်မှိန်သွားမယ်ဒါညကြီးမီတို့ကတော့ဖြစ်သွားပြီမှိန်လေးပေါ့နော်ဒီ percent နဲ့ဒါဆိုရင် 1% ပဲထွန်းလာတယ်ပြီးရင်ဒါဆိုရင်51% တဝက်လောက်ပေါ့နောက်ဒါဒီအလင်းဆုံး100% okay အဲ့တော့နောက်ထပ် PC တစ်ခုဖြစ်တဲ့ဒီ style bar ဆိုတဲ့ remote ကိုတစ်ခါ connect ထပ်လုပ်ကြည့်မယ်ဒီကတော့ remote ပဲဘယ်လိုလဲဆိုရင်သူကမီးဖွင့်မယ်မီးပိတ်မယ်အကယ်၍မီးသီးကဘယ်လိုခေါ်မလဲLED light ရောင်စုံပြောင်းလို့ရရှင်ဒီဘေးမြားနေနဲ့ပြောင်းလို့ရမယ်ပေါ့နော်နောက်မီးသီးတလုံးထပ်ပို့ပြီးတော့ရှိပြီလို့ဆိုရင်ဘယ်မီးသီးကိုဖွင့်ချင်တာလဲပိတ်ချင်တာလဲပြီးတော့ switch လို့ရတဲ့ဟာဒါ remote ပေါ့ remote ဆိုတော့သူ့ရဲ့ပုံစံနဲ့ဒါမျိုးလာတယ်သူကဒီတိုင်များလေးကတစ်ဖက်နေရာမှာပေါ့နော်နေရာမှာထားလိုက်အောင်ဒါနေရာမှာထားပြီးတော့ဒီက remote ဖြစ်တဲ့အတွက်နေရာရဲ့လွယ်လင့်ကိုနေရာမှာဒါမျိုးလေးကတ်ထားလိုက်တယ်ဒီကောင်မှာ battery ထည့်ရတယ်အဲ့တော့battery ထည့်မယ်ဆိုရင်ဒါသူ့အနောက်မှာဒါမျိုးလေးပေါ့နော်ဒီမှာ lock unlock အဲ့လေးကိုဖွင့်လိုက်ပြီးဒီမှာ A3 လုံး battery နှစ်ခုထည့်ရတယ် A3 လုံး battery နှလုံးထည့်မယ်ထည့်ပြီးသွားလို့ရှိရင်ဒီဟာကိုဒီခုနက hub ထဲကို connect လုပ်မှဖြစ်တဲ့အတွက်ဖုန်းကိုဖွင့်မယ် home ကိုပြန်သွားမယ်အခုထားပါဒီ living room နဲ့မှာဒီ living room နဲ့ပါနောက်တဲ့ product တစ်ခု smart product တစ်ခုထပ်ပေါင်းမှဖြစ်တဲ့ဒီအပေါင်းလေးကိုနှိပ်လိုက်မယ်အဲ့မှာ add the product to this room ကိုရွေးမယ်ပြီးတော့လို့ရှိရင်ဒီတစ်ခါ remote ကိုထည့်မယ် remote ပြီးရင်ဒီ remote မှာအဲ့မှာ style bar ဆိုတဲ့ဟာလေးကိုရွေးလိုက်မယ်ပြီးသူကတော့ဒါ battery ထည့်ဖို့လို့ပါဖို့လို့ပြောတာပေါ့နော် next ကိုနှိပ်မယ်ဒါဘယ်လိုထည့်ရမလဲဆိုတာလေး instruction လေးတွေပြီးရင် the light is blinking လာဆိုတော့ the light is blinking ဆိုတော့ဒီမှာဘာလို့ခိုင်းလဲဆိုတော့ quick press the pairing button 4 times သူရဲ့ဒီနောက်ထဲမှာ quick press ဒီဟာလေးဒီ pairing button ကို၄ချိန်နေခိုင်း1 2 3 4နေပြီဒီမီလီက blinking ဖြစ်လာပြီဆိုတော့မှဒီမှာ the light is blinking ဖြစ်ပြီဆိုရင်ဒါကိုနှိပ်လိုက်မယ်ပြီးရင် looking for remote ဆိုပြီးသူရှာနေလိမ့်မယ် okay I found my product ဆိုပြီးနှိပ်လိုက်အောင်မယ်ဒီမှာ remote ကိုလည်းနာမည်ပေးလို့ရတယ် remote 1ပေါ့ next ဒါဆိုရင်ဒီမှာကဒီ remote နဲ့ဘယ်မီးသီးတွေ join မှာလဲဆိုပြီးတော့ဒီ remote နဲ့ဘယ်မီးသီး join မှာလဲအခုလောလောဆယ်ဒီမီးသီးတစ်လုံးရှိတဲ့အတွက်ဒါနဲ့ connect လုပ်ထားပြီးတော့မှ down ကိုနှိပ်လိုက်ဆိုပြီးအခုဆိုရင်ဒါ connect ဖြစ်သွားပြီဒါကိုနှိပ်လိုက်ဒါနဲ့တပြိုင်နက်ဒါဒီ remote ပေါ့ဒါဒီပိတ်တာဒါဒီဖွင့်တာဒါဒီပိတ်တာဖွင့်တာအဲ့လို remote နဲ့ connect ဖြစ်သွားအဲ့တော့ remote နဲ့ပိတ်ထားတော့မှဒီကိုဝင်ကြည့်လိုက်လို့ရှိရင် तू ကဖုန်းနဲ့ကတော့ door shot တွေပါလုပ်လို့ရတယ် remote နဲ့ကတော့ door shot လုပ်လို့မရဘူးပေါ့လေဒါနဲ့ဖုန်းမှာဖွင့်လိုက်တဲ့အချိန်လေး remote ကနေဖွင့်လိုက်ပြီဆိုလည်းပဲဒီဖုန်းမှာလည်းတမျိုးလေးလာပေါ်ပြတယ် remote ကနေပိတ်လိုက်ရင်ဒါ remote ကနေဖွင့်ဒါဘာလဲဆိုလို့ရှိရင်ဒီ hub ထဲကိုဒါမျိုး smart product ဒါ smart product ခေါ်တာပေါ့နော်အဲ့ဒါမျိုးအခု100 သူက join လို့ရတယ်အခု100ဆိုတော့မှမီးသီးအလုံး100လည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော် remote တွေပါမှာမီးသီး10လုံး remote တစ်လုံးနောက်ပြီးတော့ panka တို့ speaker တို့ light ကားတို့တခြားaccessory မီးအဲ့လိုမျိုး smart product တွေကို join ပြီးတော့ဖုန်းတစ်လုံးနဲ့အဖွင့်ချင်းပိတ်ချင်းကို control လုပ်လို့ရတယ်အဲ့ဒီအပြင်သူကsmart home လုပ်တဲ့အခါကျလို့ရှိရင်အပြင်တွေပါထွက်တဲ့အခါမှာဒီထဲမှာခလုတ်တစ်ချက်နှစ်နေနဲ့ရှိရှိသမျှမီးတွေပန်ကာတွေပါတယ်အကုန်လုံးတစ်ချက်တည်းနဲ့ပိတ်သွားအောင် setting လုပ်ထားလို့ရသလိုအပြင်ကနေအိမ်ကိုပြန်လာတဲ့အခါမှာလည်းခလုတ်တစ်ချက်နှစ်နေနဲ့ရှိရှိသမျှမီးတွေပါတယ်ညာတွေအားလုံးဖွင့်ပြီးသားဆိုတော့မှရှိရှိသမျှဆိုတဲ့ထဲမှာဘယ်မီးပဲဖွင့်မယ်ဘယ်မီးပဲမဖွင့်အဲ့လိုမျိုးတွေအထိသူက setting လေးလုပ်ထားလို့ရတယ်နောက်တစ်ခုကဒီထဲမှာဘာလုပ်လို့ရသေးလဲဆိုလို့ရှိရင်ဒီသူရဲ့ဒီ setting ထဲမှာ integration ဆိုတာပါတယ်အဲ့ integration ကသူက connect to third party service ဆိုတာကဒါတော့ဝင်ပြပေးမယ်အဲ့မှာ Apple HomeKit နဲ့လည်း join လို့ရတယ်နောက်ပြီးတော့ Alexa Amazon ရဲ့ Alexa ဆိုတဲ့smart home နဲ့လည်း join လို့ရတယ်နောက် Google Home ပေါ့နော် Google Home နဲ့လည်း join လို့ရတယ်အဲ့တော့အခုဒီမှာနမူနာအနေနဲ့ Apple HomeKit နဲ့ join ပြပေးမယ်နော် Apple HomeKit ကိုနှိပ်လိုက်မယ်ပြီးရင် connect ကိုရွေးမယ်
ပြီးရင်သူကဒီ product ရဲ့နောက်မှာရှိတဲ့ QR လေးကိုဖတ်ခိုင်းတယ်ဟုတ်ပြီပြီးဒီမှာ bridge ဆိုပြီးပြသွားပြီ add to home ကိုရွေးလိုက်မယ်အဲ့တော့ create new home ပေါ့ continue ပြီးရင် home မှာ name ရေးလို့ရတယ် my continue ပြီးရင်ဒါကထားပါတော့ dining room ပေါ့နော် continue continue ပြီးရင် continue ပြီးတော့ဒါ the light is connected ဆိုတော့ဒီ hub နဲ့ join နေတဲ့ device ကိုပြပေးတယ်အဲ့တော့ undefined လုပ်လိုက်လို့ရှိရင်ဒီ MIDI ကသူကပွင့်လာမယ်ဟောဒါ MIDI နဲ့ join ထားတယ်ဆိုတာကိုသိအောင်ပေါ့ပြီးရင် continue ဆက်သွားမယ်ဒီမှာလည်း device တွေရှိရင်ထပ်ပြီးတော့အဲ့လိုလုပ်လို့ရတယ် continue ဆက်သွားမယ် home down ပေါ့နော်ဆိုရင် we are good to go ဒါဆိုရင် Apple home kit နဲ့ချိန်ပြီးသွားပြီဒီမှာအမှန်ကြီးအစိမ်းလေးပေါ်သွားပြီပြီးတဲ့အခါကျတော့အဲ့တော့ home ကိုတွားကြည့်လိုက်လို့ရှိရင်ဒီမှာlight 1ဆိုပြီးပေါ်ပြီအဲ့တော့အဲ့ဒါကိုဖွင့်မယ်ဒါဆိုရင် Apple home နဲ့ Apple home ဆိုတဲ့ application ကိုသုံးပြီးတော့လည်းလုပ်လို့ရတယ်ဆိုတော့အဲ့ထဲမှာလည်းပဲ Apple home ရဲ့ application ထဲမှာလည်းဒီ automation တွေအများကြီး setting တွေပါအဲ့ setting တွေကိုလုပ်ပြီးတော့မှကိုယ့်ရဲ့အိမ်ကို smart home တွေနဲ့ပြောင်းလို့ရတာပေါ့နော်ဟုတ်ကဲ့အခုတို့ဆုံးဖြတ်ကြည့်ပေးတဲ့အားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဒီ hub ထဲမှာဘယ်လို smart product တွေထည့်လို့ရတယ်လဲဆိုတာကိုကိုယ်တိုင်ဆက်ပြီးတော့လေ့လာကြည့်ကြပါအောင်အားလုံးကျေးဇူးတင်ပါတယ်